မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမှာတော့ဇာယီဆရာကြီးအကြွေရေးသားတဲ့သေယောဇာဝိတ္ထုတို့များကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာတိုင်မော်တိုင်ဆိုင်ချင်ဒီကိုလေးတိုင်ကိုင်းမလားဟိုက်ရှာလာပါဤတိုင်ကိုင်းမလားလေဘာတိုင်ကိုင်းရမလဲဓာတ်တိုင်လားတယ်လီဖုန်းတိုင်လားထမိန်လန့်နဲ့ဝလုံးတိုင်လားဟာဘာဒီလာပြောနေတာလဲကွာဘယ်ဟာတိုင်ကိုကြိုကကန်ရမှာလဲဟိုခမားတို့ရင်ခေါင်းရတိုင်ကိုကန်ရမှာလားလာဆွေးနေသူကခက်အေးအေးရှင်းပြသည်ယခုခါဈေးကွက်စီးပွားရေးစနစ်နဲ့အညီနိုင်စားတိုင်ကိုင်သမားလုပ်ငန်းပေါ်ပေါက်လာကြောင်းဈေးရှိလို့ရုပ်ရှင်ရုံရှိလို့ဘူတာကြီးလို့သင်းမောစိတ်လို့လူစီကားသောနေရာမျိုး၌တနာဤဘဲ၍ဘဲမြလောကသမကကင်ပေးရမည်ဖြစ်ကြောင်းအဲနေသမအောင်မြတိုင်ကင်နာတော့ဟုတ်ပါရင်ကျုပ်ကဘယ်လိုတိုင်မျိုးကင်ပေးရမှာလဲတန်တိုင်လားသစ်သားတိုင်လားဝလုံးတိုင်လားပြီးတော့ဘယ်နှပိတ်သားလောက်လေးမှာလဲအလုလာဆက်သူကမနှဲလေးအပြုံလေးပြုံ၍ဩခမရလဲအတွေးခေါင်လိုက်တာဗျာပေါ့ပေါ့ပါပါတိုင်ပါဗျာကင်လူကောင်းထောင်းလူကောင်းဟိုလက်မောင်းမအောင်နဲ့တတ်ထူတိုင်ပါတိုင်ထိတ်မှာဖိုင်ဘာပြားဆိုင်မုတ်လေးရှိမယ်အဲ့ဒီဆိုင်မုတ်မှာကုမ္ပဏီရကြော်ညာရင်နဲ့ကုန်ပစ္စည်းနံပါတ်ကိုရေးထားမယ်ဆက်ပြားတို့စီကရက်တို့ဘီယာတို့တခုခုပေါ့ဟိုက်ရှာလပိုင်တိုင်ကိုင်းနေဆိုတာလက်ဆက်တတ်တော့နောက်ဆုံးပေါ်ကြော်ညာနီးတစ်မျိုးပါလားလူမြင်ကွင်းမှာသူ့ရဲ့ကြော်ညာဆိုင်မုတ်တိုင်ကိုကင်ငါရက်နေရမည်တဲ့တဲ့ပြောမှကျွန်ုပ်ဤကွေလျာကြီးသဘောပေါက်သွားတော့သည်အေးကောင်းပြီလေကင်နာပေါ့ကွာအရင်ဒီမရှိအလောက်ကင်မရှိတဲ့ကျုပ်လူလူမျိုးတက်ကတော့ဈေးကွက်စီးပွားရေးကမေတ္တာလက်ဆောင်ပေးလာတဲ့ဆုလက်ပါပဲ။ကဲတဏာယူဘယ်လောက်ပေးမှလဲ။တဏာယူရှစ်ချက်ပေးမယ်။တဏာကြီးဆိုတာဘာမှကြာတာမဟုတ်ပါဘူး။ဟိုလိုလိုဒီလိုလိုနဲ့ကုန်သွားမှာပဲ။အဲနေရင်ထိုင်ရင်ဘယ်လောက်မှဝင်မလေးတဲ့တိုင်လေးကင်ပေးုံနဲ့တဏာယူဖုတ်ကလေးတင်ကရှစ်ချက်ကြီးမှတောင်ရမှာနော်။သို့ဖြင့်မစ္စတာဤကွေးလျာမှာနိုင်စားတိုင်ကင်သမားဖြစ်လာသည်။ဈေးရှိလူစီကားရတွင်မျက်နှာပြောင်တိုက်ကတိုင်ကင်ရက်နေရသည်။သူကတော့တိုင်လေးကင်ပေးယုံဟုပေါ့ပေါ့ပြောသွားသည်တကယ်ကင်ကြီးမှတကယ်မပေါ့မှန်းသိလာရသည်မတ်တပ်အကြာကြီးရက်နေရသဖြင့်ညောင်းနာကတမျိုးတိုင်ကင်ထားရလို့လက်မားကမှကြောကရသလိုလိုတင်မားကရသလိုလိုဖြစ်လာတာကတဖုံအစိုးဆုံးမှာခဏခဏစီးသွားခြင်းနေခြင်းပင်ဖြစ်သည်ဟေးဟေးအောင်စားလေးဟိုဟိုဟိုစားလေးဆိုင်ကခီးတယ်မပါပဲဖြတ်နှင်းသွားစဉ်အတင်းလန့်ခေါ်ရသည်စားလေးကမရက်ချင်ရက်ချင်နဲ့ရက်ပေသည်ပါလေဗျာဟိုမဂိတ်ဝင်နောက်ကျနေလို့နင်းသွင်းနေရတာကိုခမရလည်းတမောက်ဟိုတမောက်မှုပါဘူးကွာဒါဟိုဒါလေးကိုခဏကင်ထားသမားငါအပေါ်ပါသွားခြင်းလို့ပါသူမရင်နိုင်ငယ်ဆိုင်းမုတ်တိုင်ကိုလက်လွှဲပေးပြီးဈေးလန်းကြသူပြေးရသည်ပြန်လာတော့စာလေးဆိုင်ကကိုမတွေ့ရဆိုင်းမုတ်တိုင်လည်းမတွေ့ဟာဒုက္ခပါပဲရမှာရှိချက်ပြောင်းရင်တော့ယောရတော့မယ်ဒီကောင်ကွာဆိုင်းမုတ်တိုင်ကိုဘယ်နဲ့ထားခဲ့ပါလဲတော်ပါသေးရဲ့စာလေးကဆိုင်းမုတ်တိုင်ကိုရေမြောင်းဆက်တွင်ချိတ်ထားခဲ့သည်ရှင်ပြောသဖြင့်မြောင်းပုတ်ထဲသို့လဲတော်မိသေးသည့်တွင်ကမန်ကရန်ပြည့်ယူလိုက်ရသည်အကယ်၍မြောင်းထဲသို့လဲသွားပါကလှလှပပရေးထားသောဆက်ပြာကြုံညာမှာရှင်ပုတ်များနဲ့ညစ်ပေသွားရောမည်ဖြို့ဤဝေလျာဤအရာဤကိုင်းပြီးတော့ရက်နေရကြာလာမညောင်းလားတနေ့မနေ့ပိုင်းဈေးစီချိန်ဤဝေလျာအလုံးလုံးနေစဉ်ဥဆန်အေးရဲ့မြေကျုံတိုင်းကလာမေးသည်ကျုံတိုင်းကအသက်17နှစ်သာရှိသေးသည်ကလေးထဲမှာတော့ကလေးလူလေလေဩညောင်းတော့ညောင်းတာပေါ့ကွာဒါပေမဲ့မညောင်းဘူးကွာတိုင်ကန်ရက်နေကတဏှာယူရှစ်ချက်ရတယ်ကွာဟိုကျွန်တော်နိုင်ဝက်ကင်ပေးမယ်နှစ်ချက်ပဲပေးအေးမင်းလူကိုညီမဲ့လူမျိုးရှားနေတာကွာလှုပ်လိုက်လေးကြာသလားလို့အဲဟုတ်ပေါ့ကင်လိုက်လေးကြာသလားလို့ကျုံတိုင်းအားဆိုင်းဘုံနဲ့ဝင်းနှစ်ချက်ပေးခဲ့ပြီးဈေးတဲ့သူခဏဝင်ခဲ့သည်အသည့်ကုံစုံဆိုင်မှာတောင်းထိုင်ပြီးရင်းွေးချမ်းတောက်သည်နိုင်ဝဲမကြခင်ပြန်ထွက်လာတော့ထားခဲ့သောနေရာတွင်ကြုံနိုင်မရှိတော့ဆိုင်းမုတ်တိုင်ကိုကိုရဆန်ရဲ့နမေးတွင်မိထောင်ထားပြီးလစ်သွားပြီဟိုဒီနားတိုင်ကိုင်းနဲ့ခြားတိတ်လေးကဘယ်ရောက်သွားလဲဟောကြောက်တို့ပြုတ်ဖို့အရေးကြီးတယ်ဆိုပြီးတော့တုတ်သီးတုတ်ပြားနဲ့ထွက်သွားလေခွေးမာသာခွေးမာသာခွေးမာသာဟမ်သုံးခွေးမာသာကြုံနိုင်ဆဲယုံကလွဲ၍ဤကွေလျာဘာအများတက်နိုင်မှာအုံမီနီသူ့ရဲ့ဆိုင်းမုတ်တိုင်ကိုကိုရဆိုင်ဘေးမှာထောင်ထားတာမြင်သွားပါကစကားများရအုံမီကိုမဏီမအလုပ်ပေးသူသည်ကင်ကင်သမားများကိုမကြခဏလှဲ့ပတ်ကြည့်ရှုနေတတ်သည်မဟုတ်ပါလော
နိုင်သားတိုင်ကိုင်သမားအလုပ်ကိုအီကွေလျာသည်ဆယ်ရက်သာလှုပ်ပြီးနောက်မလှုပ်တော့ပေ။တနားကြီးရှိချက်ဆိုတော့လောအားကဖုတ်ကလိတင်ကမှနဲလွန်းလှသည်။ညောင်းတာနဲ့ရတာမကမီ။သို့ဖြင့်ဘာလို့မှမရှိပဲခိုးရောင်ရောင်ဒီရောင်ရောင်ရောင်းနေစဉ်ဟာဂျူလီငပြော့ရောက်လာသည်။ဟမ်ခမရအကူကြီးလိုးနေလို့အီကွေလျာရဲ့။ငါဘာကူညံ့မှာလဲ။ဟိုဇေဝမှာ15မိနစ်လောက်တိုင်ကိုင်ပေးပါ။ဟိုက်ရှာလာပဲ။မင်းအပါစီပွားရေးလုပ်မှာမို့ငါတိုင်ကင်ပေးရမှာ။ဟောစီပွားရေးမဟုတ်ဘူးဗျာအခြေရေးလုပ်ပါကူညီပါဗျာကျွန်တော်လက်ဖက်တိုက်ပါမယ်။ငါပြောကသူ့ရေးသားဟောင်းလေးဈေးလာချိန်တွင်သူ့ရေးလာသောဆိုင်းဘုတ်တိုင်ကိုဤကွေးလျာအကင်ခိုင်းသည်။ကောင်မလေးကဆိုင်းဘုတ်မှစာကိုကြည့်ပြီးမဲ့ရွယ်၍ဟိုဘက်လှည့်သွားသည်။ပါဇက်မှပွားစီပွားစီလှုပ်သွားခြင်းမှာမေတ္တာစကားဆိုခြင်းမဖြစ်နိုင်။ငါပြောရောဤကွေးလျာကိုပါဆဲသွားခြင်းဖြစ်ရမည်။တိုင်မော်တွင်ရေးထားသည်ကอ๋อยีซายีซาနောက်ဆုံးတော့မီးပွားရပါလားနော်ပုံဟာဂျူလီငပြော့လူမှုရေးရာထိုးတိုင်ကိုကင်ပြီးနောက်ဤကွေးလျာသည်ဘယ်တိုင်မှမကင်နော်သူမကင်တော့ဝင်မဲ့နောက်တိုင်ကင်သမားတွေကမှုလို့ပေါက်လာသည်လူစီကားရနေရာများတွင်တိုင်ကင်၍ရက်နေသည်ကိုမြင်ရရသည်ငပြော့ညီအငယ်ဆုံးကောင်မင်းတိုင်ကင်သမားဖြစ်နေသည်အင်းငါကင်တော့တော့ရှစ်ချက်ရအခုမင်းတို့ဘယ်လောက်ရလဲတနာယူ12ချက်ပြီးတယ်ဤကွေးလျာညောင်းတာနဲ့ရတာနဲ့မကမိသေးဘူး။နဲသေးတာပဲ။ဟော12ချက်ပေးတာတော့မဆိုးသေးပါဘူးညာ။ခမရောဘယ်တော့တိုင်ပြန်ကြိုင်ပါလဲ။ဤကွေးလျာကတစုံတရာကိုနဲ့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 စဉ်းစားနေသလိုအတန်ကြာငြိမ့်နေသည်။ထို့နောက်ငသက်လဲတို့ပြုံးလေးပြုံးပြီးအေးနတ်ဖြာကငါတိုင်ပြန်ကြိုင်မယ်။ဤကွေးလျာသည်ပြောသလိုလှုပ်သူဖြစ်သည်။နောက်နေ့ဈေးစီချိန်တွင်ဈေးဝ၌မူလလက်ဟောင်းတိုင်ကြိုင်သမားကြီးဤကွေးလျာကိုပြန်တွေ့ကြရသည်။ဤကွေးလျာဤတိုင်မှာကုမ္ပဏီတိုင်မဟုတ်ကိုပိုင်တိုင်ဖြစ်သည်ကုမ္ပဏီပိုင်ရှင်နဲ့တိုင်ကိုင်အလုပ်ဆက်ပေးသူတို့ကားတစ်စီးနဲ့လိုက်ကြည့်နေစဉ်သူတို့တိုင်ကိုင်သမားတွေရမှာဤကွေးလျာကိုတွေ့သွားသည်တိုင်မော်တိုင်ဆိုင်ထားသောဆိုင်းဘုတ်ပေါ်မှစာကိုဖတ်မိသောအခါကုမ္ပဏီပိုင်ရှင်ဟိုက်ရှာလက်ပတ်ဤအော်သွားသည်ဤကွေးလျာဤဆိုင်းဘုတ်ပေါ်တွင်ရေးထားသည်ကားဆပင်တခါညက်တာတောင်20ဖြစ်နေတာတနာဤအစိမ့်မရရင်ဘာတိုင်မှမကင်ဘူးမာမာပဲတဘောပေါက်ပုံဤကွေလျာမူလလက်ဟောင်းတိုင်ကိုင်သမားဤကြကွေ1995ဧပြီလမြမဒနာမဂ္ဂဇင်းစောင့်ကြည့်နေမြင်ရမယ်တောက်ကလာဒေသလွန်ခဲ့သော36နှစ်ကဂုတုကွေရောဟာဂျူလီငပြော့ပါအတော်ငယ်ရသေးသည်နှစ်ယောက်စလုံးမှာဘိုကေအမဲလေးတွေကိုစီနေဟဲ့ကောင်ငါပြောမင်းမယုံရင်ကြည့်နေ။ဟောဒီငါတို့နေတဲ့မင်္ဂလာလန်းကမကြခင်ကတ္တရာလန်းဖြစ်လိမ့်မယ်။မင်္ဂလာလန်းက12ရက်ကွက်နဲ့73ရက်ကွက်ကိုချထားသောလန်းဖြစ်သည်။ဂုရုကွေက12အချမ်းဘတ်တွင်နေသည်။ငါပြောက73အချမ်းဘတ်တွင်နေသည်။တောင်းကလာတဲသားကထိုလန်းသည်ဖုတ်တထောင်းထောင်းထသောမြေသားလန်းဖြစ်သည်။ကတ္တရာလန်းဖြစ်လိမ့်မယ်လို့ခမရဘာကြောင့်တက်ပြောနိုင်တာလဲ။မဖြစ်ရင်ဟာဖြစ်မှာပါကွ။မယုံရင်စောင့်ကြည့်နေမင်းမြင်ရမယ်။ဟိုက်ရှာလပိုက်တားလောက်ပါပြီသည်ဂုရုကွေပြောပြီးတိတ်မကြခင်မှာမင်္ဂလာလန်းကိုကတ္တရာခင်းသည်မြေသားလန်းမှာကတ္တရာလန်းဖြစ်သွားသည်ဂုရုကွေအတက်ပြောနိုင်ခြင်းမှာဗေဒင်တက်ရင်မဟုတ်အခြားရက်ွက်များကိုလေ့လာပြီးဆက်ဆက်ခံမှန်းကြည့်သောကြောင့်ဖြစ်ပါသည်တောင်းကလာပမြို့သစ်တွင်ရက်ွက်ကြီးများကိုကတ္တရာလန်းမကြီးများနဲ့ချပေးထားသည်17ရက်ွက်နဲ့12ရက်ွက်12ရက်ွက်နဲ့10ရက်ွက်10ရက်ွက်နဲ့9ရက်ွက်စသည်စသည်တို့ကိုကတ္တရာလမ်းမကြီးများနဲ့နေသက်ချာနာပေးထားသည်တို့ဖြစ်၍စနစ်နဲ့စသုံးချထားသောမင်္ဂလာလမ်းသည်လည်းကတ္တရာလမ်းဖြစ်ရမည်ဟုအပိုင်ပြောနိုင်ခြင်းဖြစ်ပေသည်မြို့သစ်တဲသားဆိုတော့တစ်ပင်တပင်မှမရှိသေးနေပူပူတဲ့တွင်ကြောကွက်မတက်ပင်မခံပြီးမြို့လားမြောက်အောင်တည်ဆောက်ရသည်မြို့သက်တဖြည်းဖြည်းရလာသည်မြို့လူမျိုးပေါင်းလေးဖြစ်လာသည်တစ်ပင်တွင်အိုးဆိုင်ဆိုင်ဖားဖားဝေဝေနဲ့နေပူတန်တက်တာလာသည်အေးအာဝါဒရလာသည်လမ်းမီးတွေအိမ်မီးတွေထိန်ထိန်ဝေလဲလမ်းမီးရေပုံပိုင်းတွေကလည်းနှွေမှုဆောင်ရေတလဟောဂုထဂုထကောင်းမေစွာကောင်းမေစွာဟိုင်းမင်းစောင့်ကြည့်နေရေပုံပိုင်းတွေပြည့်ရမယ်လမ်းမီးတိုင်းတွေကလာလာလာမလာလာမလာဖြစ်ရမယ်ဂုရုကွေပြောလို့မှတလားမပြည့်သေးရေပုံပိုင်းအချို့ပြက်လာသည်ဓာတ်တိုင်အချို့မီမလင်းတော့ဟာအဲ့နဲ့ဗျာခမရခရစ္စနာမူလကွေးမြန်းလားဘလို့လို့ပြီးတော့အတက်ပြောနိုင်တာလေ။ဟောရှင်းပါလေကွာ။ခံမကြည့်လိုက်တာနဲ့တန်းသိတာပဲ။
မိုးရင်းကြီးမှာရေတွေတလဟောလာနေတာဘယ်သူမှမပိတ်ကြအဲနှွေမှာရေလာနေတော့ကြတော့ဘုံမှန်ကောင်းကိုအုတ်ခဲနဲ့ထုပြီးတော့ဖွင့်ရတယ်အဲ့ဒါတွေကစပြက်တာနောက်ပြီးတော့ဓာတ်တိုင်တွေမိမလာတာကတော့ကလေးတွေကလေးခွလက်တဲ့ဆန်းတာဟုတ်လူကြီးတွေကမီးလုံးသစ်ဝယ်မတက်လို့မျိုးသစ်တဲသားကတလန်းလုံးမှာသစ်သားအိမ်ဝါအိမ်တွေကြီးဖြစ်သည်နှစ်ထပ်အိမ်တောင်အတော်နေသည်တစ်ထပ်အိမ်ပုပုလေးတွေကြီးဖြစ်သည်မူလလူဟောင်းများမှာဆယ်နှစ်မကြာခင်ရသလောက်ပေါက်သေးတဲ့ရောင်ရောင်ပြီးပြောင်းသွားကြသည်လမ်းထဲတွင်လူသစ်တွေတဖြည်းဖြည်းများလာသည်စတင်ဒီဆောက်ဆားကလူဟောင်းတွေအတော်နေသွားသည်ဂိုင်းမင်းကြီးနေလမ်းထဲမှာတိုက်တွေဖြစ်လာတော့မယ်နောက်ဝယ်သောလူတွေကစီးပွားရေးကောင်းကြသည်ကိုယ်တို့ဝေပြောတဲ့အတိုင်းတိုက်တလုံးသာနှလုံးသာဂျိုကြားဂျိုကြားဆောက်ဆောက်လာကြသည်မင်္ဂလာလန်းတစ်လျှောက်ရှိတစ်သားအိမ်ပူလေးများကြတွင်တိုက်ခန့်အိမ်သစ်ကြီးတွေနှစ်ထပ်တိုက်သစ်ကြီးတွေဟိုနတတိုက်ဒီနတတိုက်ဟောတတိုက်ဒေါ်တော်ကြတတိုက်သိမ့်မကြခင်တတိုက်အသည့်အသည့်တွေဖြစ်ဖြစ်လာကြသည်တိုက်တွေတာတွေခန်းခန်းနာနာဝေဝေဆာဆာနဲ့မင်္ဂလာလန်းဆိုတဲ့အတိုင်းအခုမှတကယ်မင်္ဂလာရှိလာသည်ကိုတို့ရအောင်ဘယ်တော့ဆောက်မှလဲသူများတွေကတိုက်တွေဖြစ်ကုန်ပြီဗျခမားအိမ်မူလေးကအနှစ်30ကျော်လာပြီအခုလည်းအိမ်မူလေးပဲအပေါင်းအသင်းတွေမိတ်ဆွေတင်ငါဟာတွေတပည့်တပန်းတွေကနောက်ကျပြောင်းရသည်ဂုရုကွေကဖရက်ဂျက်တာနဲ့ထည့်ထားသောထမင်းညာလိုခက်အေးပါပဲနာဂံပတိအပြုံမျိုးပြုံးရေဩအခုလည်းနေလို့ရသေးတာပဲကွာဘာလို့မှလဲဩတိုက်နေဆိုတော့တားနာတာပေါ့ဗျနေလို့ကတော့ရတာပေါ့အဲခမားအိမ်မူလေးကဥက္ကလာတသက်၅တသက်ဆိုတော့ဇရာဖီစည်းနေသူတွေပေါ့မယ်ကျန်းနေဆွေးမယ်ထရန်တွေပို့ထိုးမယ်ဟိုနနင်းလိုက်ညွတ်ခနဲ့ဒီနနင်းလိုက်ဖြောက်ခနဲ့ခြေရဲရဲမချရဲအောင်ဖြစ်လိမ့်မယ်အေးဖြစ်ပဲသည်ဖြစ်ပဲသည်တချောင်းကျိုးတချောင်းပြင်အဲ့ဒီအိမ်မူလေးကိုပဲမူလပုံစံတိုင်းအလုံးဖတ်မှပြအောင်ပြင်ဆင်ပြီးတော့ထိမ့်သိမ့်ထားမယ်ဒီအိမ်မူလေးရဲ့တန်ဖိုးကိုနောင်ရှင်းနေကြတဲ့ခါမှာခလားတို့တွေ့ရလိမ့်မယ်ဟိုက်ရှာလဘကြီးတဲဆိုတဲ့စာပါလားကိုဟာကိုဖုတ်ကလေးတင်းကားမှမတက်နိုင်လို့အစ်စ်ပြန်မဆောက်နိုင်တာကိုကြီးကြီးကျယ်ကျယ်အိမ်မူလေးကိုထိမ့်သိမ့်ထားတာလေထိုစကားကို1994ခုနှစ်တွင်ဂုရုကွေပြောခဲ့ခြင်းဖြစ်သည်94 95 96မင်္ဂလာလန်းတွင်တိုက်အစ်စ်တွေတိုးလာသည်နှစ်ထပ်တိုက်သာမကသုံးထပ်တိုက်တစ်လုံးမှပါလာသည်98 98 99တလန်းလုံး7ဘက်ချံ73ဘက်ချံတိုက်တွေကြီးဖြစ်လာတော့သည်တစ်သားရင်အနည်းငယ်ပဲကျန်တော့သည်ကိုပိုင်ဆောက်တဲ့တိုက်ကောကန်ထရိုက်တိုက်ကောအသွေးမျိုးမျိုးနဲ့အင်္ဂလိပ်ရင်ရင်မှုကြီးတခဲနဲ့ထွန်ကားလာသည်ဟာဂျူလီငပြော့ပင်ကန်ထရိုက်တိုက်နဲ့ဖြစ်လာခဲ့သည်2000 2001 2002ဂုရုကွေကြိုတင်ပြောခဲ့သော၈နှစ်တွင်မင်္ဂလာလန်းတလန်းလုံးတိုက်တွေ့ကြီးဖြစ်သွားတော့သည်တစ်သားအိမ်ဆို၍ထူးထူးခြားခြားဂုရုကွေ၏အိမ်မူလေးပဲကျန်တော့သည်အိမ်ကလေးသည်ဇရာထောင်းလင့်ကသာတချောင်းညိုတချောင်းတည်းအစားထိုးထားသဖြင့်မူလပုံစံမပြတ်သေးပေမေတ္တာလန်းနဲ့မေတ္တာလန်းတောင်းတွင်မြန်မာဘာသာအင်္ဂလိပ်ဘာသာပြင်သစ်ဘာသာဂျပန်ဘာသာလေးမျိုးနဲ့ရေးထားသောအေယာမဆိုင်းပုတ်ကြီးတစ်ခုရှိသည်ဤလမ်းထဲတွင်မြန်မာစာရေးဆရာကြီးဂုတုကွေနေထိုင်သောမြန်မာအိမ်ရှိသည်မိသူမဆိုအခချင်းငွေပေးဝင်ကြည့်နိုင်သည်လမ်းညွန်များတွေကဂုတုကွေ၏အိမ်ပူလေးရှိအထိညွန်ပေးထားသည် Hello Mr. Bios How do you do I do my do jealous debut Hey စောင့်ကြည့်နေမြင်ရမယ်လို့မင်းတို့ကပြောခဲ့တယ်မဟုတ်လားအဖြူရောင်ကတုံးစတောင်းနဲ့တောင်ချေပစိုးဝစ်ထားသောဂုရုကွေကပြောတော့ဘိုလိုဝစ်ထားသောဟာဂျူလင်ကပြောတာ Oh yes ဇလုံ yes တံပကန် yes ဟုတ်ပါတယ်ဟုတ်ပါတယ်ဟုပြန်နောက်သည်ငပြော့ကတိုးရစ်များအတွက်စကားပြန်ဖြစ်သည်တနေ့တနေ့အိမ်ပူလေးကိုလာလာကြည့်ကြသူများမှာပွဲတော်အသေးစားလေးပမာဖြစ်နေသည်နေသည်သည်မှရန်ကုန်မြို့ပေါ်မှမြန်မာများသာမကနိုင်ငံခြားသားတိုးရစ်များပါနေ့စဉ်လိုလိုလာကြည့်နေကြသည်တန်းစီပါတန်းစီပါစီကံကြတယောက်စီဝင်ပါတယောက်ဝင်ကြီးကဟိုမြန်မာမြန်မာချင်းကိုလူကြီးကို20ကလေးကို30ယူပါတယ်အဲနိုင်ငံသားဆိုရင်တော့တယောက်ကို $1ယူပါတယ်မြန်မာများမှာအိမ်တွင်းအိမ်ပြင်တမန်ငါရှာငါကြည့်ပြီးပြန်ညာသည်နိုင်ငံသားများကတော့တော်တော်နဲ့မပြန်ညာအင်္ဂလိပ်ရင်ကြီးမှုကြမှာရှာရှာပါပါသိရင်ကြီးမှုကိုတန်တော်ငေးမောကြည့်ရှုကြသည်တစ်သားနိုင်ငံကိုကင်ကြည့်ကြသည်တစ်သားကြမြင်ကိုခောက်ကြည့်ကြသည်ဒီသားတိုင်ကိုတိုင်းထွာကြည့်ရသည်โอ very wonderful woody house woody gacha အလွန်အံ့ဩဖွယ်ကောင်းသောစာရေးဆရာကြီးအလွန်အံ့ဩဖွယ်ကောင်းသောတစ်သားအင်္ဂလိပ်တစ်သားယဉ်ကျေးမှုပါလားတလောကလုံးအင်္ဂလိပ်တွေကြီးဖြစ်နေချိန်တွင်တစ်သားကစသွားခြင်းဖြစ်သည်
ကုရုကွေကမြန်မာကျပ်ငွေရောနိုင်ငံခြားဒေါ်လာငွေပါနေ့စဉ်တဖွဲဖွဲရနေသည်ဘလောက်ချမ်းသာနေသည်ဆိုတာဘယ်သူမှမသိနိုင်အခုနေသူသာစောင့်ပြီဆိုရင်သုံးတက်တိုက်သားမက6တက်တိုက်နှလုံးလောက်တော့အသာလေးစောင့်နိုင်နေပြီသို့သောကုရုကွေမစောက်ပါအိမ်ဘူးလေးဟူသာမုံမထိန်သိရင်စောင့်ကြည့်နေမြင်ရမည်ဆိုတဲ့အတိုင်းဝင်ငွေကောင်းနေကြောင်းနေ့စဉ်ပြနေလေသည်အကြကွေ1994ဇွန်လဒနမဂ္ဂဇင်းရောင်ခွေးလျာဟုခေါ်ကြကုန်ဘုဂါရာမတွင်ဤခွေးလျာ၏အိမ်ကိုဘသူမေမေရသည်ကလေးကအစခွေးအထိတည်ကြသည်ဤခွေးလျာကသူ့လိုကိုယ်လိုမျိုးတိုးတိုးသာမန်အယက်သားမဟုတ်ဘုဂါရာမ၏နာမည်ရသဘင်သည်ဖြစ်သည်ဤခွေးလျာ၏ရှိပါသလားခမဒနေ့တနေ့သူ့အိမ်ရှိမှမင်းလူလင်တယောက်မေးတမ်းကြားရသည်အိမ်တကားတွေဖွင့်ထားတော့လေလူရိပ်လူကြီးမမြင်ရ၍မေးမြန်းခြင်းဖြစ်သည်ရှိပါဗျာရှိပါဒါဤခွေးလျာရှိပါကြောင်းဒါဤခွေးလျာဆိုတော့အကောင်ကအိမ်ထဲကထွက်လာတော့ကိုခန္ဓာကသေးသေးသွယ်သွယ်မဟုတ်ရာဝင်အိုးကိုပစိုးပတ်ထားသလိုဝါဝဖြူဖြူဗိုက်ပူပူအကောင်ကြီးဖြစ်နေသည်စပင်ကထိုခေတ်ပုဂါရမသားတွေထားတတ်ကြသောရောင်တုံးထိုရောင်တုံးကိုပဝါပတ်ထားသည်အနီသူသောအကြောင်းအရာအနာသူသောကိစ္စအမိန့်ရှိတော်မူပါသားလာရွှေစင်ရွှေနာဆင်လျက်ပါမင်းလူလင်စိတ်ညစ်သွားပုံရသည်မိအီမလဲအမှုရာနဲ့မျက်နာရှုံသွားသည်ဟောကိုရဲ့မလဲဇက်ယူလို့မပြောရအောင်ဇက်ခုံနဲ့အိမ်နဲ့အများရန်မှားနေတာကိုနိုင်ဇက်လေးဒီပါလေးလုံမနေနဲ့အရက်လေးနဲ့ပဲလှုပ်ဆမ်းပါအခုတံပတိပမျိုးသားကြီးကအခေါ်တော်လွှတ်လိုက်လို့လာတာဗျတံပတိဝမျိုးသားကြီးဆိုသဖြင့်ဤကွေလျာပျော်သွားသည်စိုက်မပါပုံမပါရောင်ရမ်း၍ပင်ကလိုက်မိသည်အောင်မဲမင်းဂွထဂွထကောင်းလောင်ဒီကောင်းလောင်ဒီသားမောင်တထဤကွေလျာကိုမျိုးသားကြီးကစုတော်လက်တော်များချီးမြှင့်တော်မူတော့မယ်ထင်တယ်မင်းလူလင်ထက်မှန်၍ရှုံသွားပြန်သည်ဟောကိုရင်မလဲဇတမလို့မပြောရဘူးတစိတ်ရှိစုချဖို့တခါလာစုရဖို့ဒါပဲမျော်လင့်နေတာအခုမျိုးသားကြီးလွတ်လိုက်တယ်ဆိုတာသူတည်ထားတဲ့ဖះထီတော်တွင်ပွဲမှာကိုရင်ကိုလာပြီးတော့ကြပြားလင်းငါတွေဆူပေးဖို့ဗျဟုတ်ပါဗျာဆူဝမယ်ဆူဝမယ်ဆူပြီးတဲ့နောက်တော့မျိုးသားကြီးချင်းမြင့်တော်မူမဲ့ဆူတော်လက်တော်ဟာဒါတော့ပြောစရာမလိုပါဘူးဗျရအများတန်းရမှာပေါ့တံပတိပမျိုးသားကြီးဖះထီတော်တွင်ပွဲမှာစီကားလာသည်ရောင်တကားကနဲ့ဤကွေလျာမှာအာကရင်းကဝင်းဝင်းတောက်လျက်ရွှေသွားဆက်တွေပေါ်အောင်အတန်နေတန်တန်းနဲ့ဝါပြောသားကြီးပွင်လင်းစီ၍ရွှေပြီပေါက်ကံဤရထံဤတံပတိပအမိရခဲ့အဲတံပတိပအမိရခဲ့ဤကွေလျာစိုးနေရင်မှစာဆက်မေ့နေသည်တဲအဲဖြင့်ရှေ့မဆက်နိုင်ပဲဖြစ်နေသည်ဤတွင်နောက်ပ၌ကတ်ထိုင်နေသောရောင်ရင်ကြီးငပြော့ကစာထောက်ပေးရသည်ကပြော့လက်ထက်တွင်အကြံရေးထားသောကြပြားလင်ကရှိနေသည်ထီတော်တင်ပွဲဖြစ်တော်လဲဖရာအကြောင်းထီတော်တင်အကြောင်းကနည်းနည်းသာပါသည်တံပတိပမျိုးသားကြီးဘုံတပါကြီးကြောင်းမျိုးသားကတော်ကြီးကသဘောဖြောင့်စင်ကြောင်းမျိုးသားကြီးဤသားသမီးတွေချောချောင်းလှကြောင်းလိမ္မာကြောင်းချစ်စရာကောင်းကြောင်းစသဖြင့်ကြပြားတပုံလုံးမှာမိသားစုကြောင်ညာရှည်ကြီးဖြစ်နေလေသည်ကိုရင်ထီတော်တင်ပွဲကြပြားလဲထီတော်ကြောင်းကနည်းပြီးတော့မျိုးသားကြီးတဲ့အိမ်လုံးကိုအမွှန်းတင်တာတွေကများနေတယ်ဗျ။ကြပြားဆူအပြီးမှာရောင်ရင်ကြီးကိုရင်ပြော့ကတီလိုနောက်သည်။အသာနေသမ်းပါကိုရင်ရဲ့။ရုပ်ကအဲ့ဒီလိုပဲမြောက်မြောက်ပြီးတော့စားလာတာ။သွားတောင်အမွှေးပေါက်နေ။တပင်နေဆိုတာငချင်းနေတဲ့တော့တားတယ်မို့လား။တွတ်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 ။ထိုပွဲမှာတပင်နေဤကွေးလျာလဲမျိုးမျိုးမြက်မြက်ကလေးစားလိုက်ရသည်။ပုဂါရမမှာလူတိုင်းလူလူစီးပွားရေးကောင်းကြသည်။ပြောစီတန်တစ်ချိန်ချိန်နဲ့အလှတန်းတွေပေးရသည်မုတ်ဆိုးမကအစဖះတဲနိုင်သည်ကိုရင်ကွေးလျာကိုရင်ကွေးလျာဟိုက်ရှာလပိုက်ကိုရင်ဤကွေးလျာလည်းမဟုတ်ကိုရင်ကွေးလျာတယ်ခေါ်ပုံကဘလူကြီးမှလည်းမသိယောက်ျားအတန်လည်းမဟုတ်အတန်တုံတုံနဲ့အိုးအိုးမင်းမင်းမိမကြီးရဲ့အတန်ဖြစ်သည်ဩအင်းရှိရတကြောကြောဩခေါ်နေတာဘသူများပါလိမ့်ခမညာဒါဤကွေးလျာရှိပါတယ်ကြုတ်ခေါ်တာတော့မုတ်ဆိုးမအိုဇန်လာခေါ်တာပါဟိုက်ရှာလပိုက်မုတ်ဆိုးမအိုဇန်လာဆိုပါလားသူ့ရဲ့ဖျားထိတ်တင်မွဲအတွက်ဖြစ်ဖို့များသည်မုတ်ဆိုးမဖြစ်သည်ဖြင့်သူ့ထာမစုတော်လက်တော်များများများဆားဆားရဖို့မမြင်
ကဲအကြောင်းချင်းတွေကိုလင်းစားမအောင်ဦးဇန်လားအကြောင်းချင်းတွေအချင်းချင်းတွေဇက်လေတွေဘာတွေလုံမနေနဲ့ကျုပ်ရဲ့ဖျားထီးတင်ပွဲမှာကြပြဆူပေးဖို့လာဖိတ်တာဤကွေလျာမနှုတ်တီဟာပြုံးပြုံးလိုက်သည်သားလာရွှေစင်မှာမဤမသားနဲ့အတန်တွေနားနေပါလေလာနိုင်ပြီမထင်ကြောင်းပါမုတ်ဆိုးမဦးဇန်လားဒေါပွားသွားသည်ခြေထောက်ဆောင်သည်ဒါပေါ့လေကျုပ်တို့ကမုတ်ဆိုးမဆိုတော့ဘယ်လာရင်မှမလဲမျက်နှာကြီးကဟင်းဘက်ပါပြီမပေါ့ပြောလေကြိုက်တယ်လို့ပြောဤကွေလျာကတော့ပြောင်ပြောင်ပဲဘယင်းတွေမိဖုရားတွေမြို့သားတွေတည်ထားသောဖရာတိုင်းဤထီးတင်ပွဲမှာအမြဲပါသည်အာကရင်းကဝင်းဝင်းတောက်လျက်ရွှေသွားဆက်တွေပေါ်အောင်ကြပြလင်္ကာတွေစူပေးသည်မုတ်ဆိုးမတို့မိလက်ခုတောင်သူတို့စင်ရသားတို့ဤဖရာထီးတော်တင်ပွဲဆိုလဲအကြောင်းမျိုးမျိုးပြ၍ရှောင်းနေသည်နေမကောင်း၍အတန်နာနေ၍ဘာဖြစ်၍ညာဖြစ်၍ပြရတဲ့အကြောင်းတွေမှအများကြီးဟမ်ကိုရင်ကဘုရားနာမမှာတော့တကယ်လူလဲပဲမျက်နှာကြီးတွေတည်ထားတဲ့ဖရာမှန်သမျှရောင်တို့ငကားကနဲ့ကိုရင်အမြဲပါတယ်အဲမျက်နှာမရှိတဲ့လူတွေတည်တဲ့ဖရာကြတော့ကိုရင်ကရှောင်ပြီတကယ်တော့မျက်နှာကြီးတည်တဲ့ဖရာကလည်းဖရာပဲမျက်နှာမရှိတဲ့လူတည်တဲ့ဖရာကလည်းဖရာပဲကိုရင်ဖရာချင်းတော့မခွဲပါနဲ့ဩဖရာချင်းခွဲတာမဟုတ်ဘူးကိုရင်ပြောရကျုပ်ကလူချင်းခွဲတာစင်ရသားဖရာဘွဲသွားဟဲနေလို့အတန်နာလာပဲဖတ်တယ်မယ်မျက်နှာကြီးဖရာဘွဲရမှာစိုးစိုးပို့ပို့လေးရတာဗျာမျက်နှာကြီးဟာဟင်ဘက်ပါတတ်သောဤကွေလျာရဲ့အကြောင်းကိုပုဂံရာမသားများတဖြည်းဖြည်းသိကြသည်ဤကွေလျာကလည်းဤကွေလျာပါပဲမျက်နှာကြီးများဤဖျားပွဲမှန်သည်များသူ့ကိုဖိတ်ဖိတ်မဖိတ်ဖိတ်အမြဲရောက်သည်ရောင်တုံးတကားကရွှေသွားတဝင်းဝင်းနဲ့သူ့ကိုမမြင်ညံ့အောင်မြင်းနေရသည်ဟိုမီဘုရားကိုမျက်နှာချိုတွေးရဒီမျိုးသားကတော်ကိုသွားဖျက်ပြရဘေးကလူတွေအမြင်ကက်စရာကောင်းလောက်အောင်ဖြစ်နေသည်နောက်ဆုံးတော့အရင်ဤဆုံးရောင်ရင်ကြီးကိုရင်ပြော့ကတို့တို့တိတ်တိတ်သတိပေးလာသည်အင်းကိုရင်ကတော့ပြော့ကုန်ကြပြီဤကွေလျာရဲ့ဟမ်ဘာပြောတာလဲကျုပ်တန်ကောင်းနေတယ်လားဩအဲ့ဒီအတန်ကိုပြောနာမဟုတ်ဘူးဗျလူကိုပြောနေတာဟိုဘွဲလဲဝင်းအောင်ဒီဘွဲလဲဝင်းအောင်ဖျားဘွဲတကဝင်းဝင်ရောင်းနေလို့ကိုရင်ကိုရောင်ကွေလျာလို့ခေါ်နေကြပြီဤတွင်ဤကွေလျာတယောက်ဇက်တန်နဲ့ပြောလိုက်သည်ဟာအောင်မဲမဲရောင်ကွေလျာတယ်လားဆက်ရွေကဆက်ရွေကဆိုးလောင်တေဆိုးလောင်တေဤကြကွေ1998အောက်တိုဘာလမြမဒနာမဂ္ဂဇင်းဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ